လူကြီးတွေအလစ်မှထွက်လာခဲ့လေသည်သို့သောနေ့လေမွန်းတက်၁၂နာရီဖြစ်လေသည်ရှိန်ထားသည့်စာတဲတွင်လကွေနေ့၁၂နာရီဟုသာပါသည်နေ့လာညလာခွေကြရဲ့မရေးမီခိုးပြေးပါမယ်ဆိုမှညဘက်ဖြစ်မှာပေါ့ဟုပြောလို့မရလှထုံကတခါမှခိုးရမလိုက်ဘူးသားဘယ်သိမလဲဟုပြန်ပြောမှာဧကန်ကြော်ကွန့်သည်လှထုံကိုစိတ်ပဲဆိုးရမလားတနာပဲတနာရမလားမဝေခွေးတတ်အောင်ဖြစ်ရသည်နောက်တစ်ချိန်တည်တည်ရှာရှာတိတိကျကျရှိန်တို့မှအောင်မြင်သည်သို့သောမအောင်မြင်ချင်ခိုးပြေးမှုကတော့အထမြောက်သည်နိုင်ရီပိုင်းတွင်ပြန်မိသွားသည်လှထုံကမိဘတွေနဲ့ပြန်မလိုက်ဟုဆိုတော့လဲအသက်ပြည့်ဖို့လပိုင်းလောက်လိုနေသဖြင့်ပြန်လိုက်သွားရသည်တတိယအချိန်မှာတော့ဂွေးလုံးကျုပ်အောင်မြင်လေသည်လှထုံလည်းအသက်ပြည့်သွားပြီးလူကြီးတွေကလည်းဘာမှမတတ်နိုင်သူ့အတွင်လှထုံကိုအဆက်အသွယ်ဖြတ်ထားလိုက်ကြသည်လှထုံကတော့အမွေဖြတ်ယုံမကစားသုံးသူတမဝါယမအသင်ကထောက်ပြေးခံရလျင်တောင်မမှုတော့ချက်တော်သူနဲ့အတူနေခွင့်ရပြီမဟုတ်ပါလားကျော်ကွန်းတို့မိဘများအိမ်မှာတလားခန့်နေပြီးနောက်သူတို့ဘာသာသူတို့တတ်ရက်သောတေကလေးတစ်လုံးဆောက်ပြီးပြောင်းနေကြလေသည်ပထမစပြောင်းသည့်ညမှာပဲလှထုံကဇာတိပြလေတော့သည်အခါနေရှင်တော်ထောင်သောအခါ၌ဖြစ်သည်ရှင်တော်ဆိုသည်မှာမှောက်လျက်အနေထားဖြင့်ထောင်ရစမည်ဖြစ်သည်ဒါကိုသူကပက်လက်ထောင်သည်ထိုအခါရှင်တော်ကျိုးတွေခံနေသဖြင့်ရှင်တော်ထောင်လို့မရတော့ကိုကျော်ကွန်းရင်လာစမ်းပါဦးကိုကျော်ကွန့်သည်အိမ်ရှိခန်းမှာပက်လက်ကလထိုင်ပေါ်ထိုင်ရင်းထရံမှဝစင်းပင်နဲ့ပဲမပြောက်သေးသောအိမ်သက်ကလေး၏အငွေ့အသက်နဲ့ပီတိငိတ်ငေသဖြင့်လှထုံအတန်ကိုမကြားလိုက်ပေကိုကျော်ကွန့်လှထုံသည်အတန်ကိုတဆင်းမြင့်၍ခေါ်လိုက်မှဟေးဘာလဲလာပြီလာပြီဟုအခန်းထဲကိုဝင်လာလေသည်ရှင်ခေါ်လာတဲ့လက်သမားတွေကတဆက်မှအသုံးမကျဘူးဟမ်ဘာဖြစ်လို့လဲဒီမှာကြည့်အိမ်တိုင်းတွေကိုပြောင်းပြန်စိုက်ထားလားမသိဘူးရှင်အောင်ချလို့မရတော့ဘူးကိုကျော်ကွန့်သည်လှတော်ရှင်ထောင်ပက်လက်ထောင်ထားသူကိုကြည့်၍ရီပဲရီရမလားမသိဖြစ်နေပြီမှလောကကြီးမှာလေလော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 သာကလိုက်ရှင်တော့တာပဲလှထောင်ရင်ဟူပြော၍ညီပြောပြောလိုက်ရင်အဆုံးသက်သွားတော့သည်လှထောင်အကြောင်းကိုသိသဖြင့်ကိုကျော်ကွန့်တငယ်ချင်းတွေကမကြမကြအကြောင်းရိုက်လေးရှိသည်တရက်တွင်လှထောင်သမဝရမဆိုင်တို့အသွာလမ်းမှာပတေးနဲ့ဆုံသည်လှထုံဘယ်လေးဟဲ့ပတေးကနှုတ်ဆက်သည်သမဆိုင်လေးပစိုးချမ်းတွေရောက်နေတယ်ဆိုလို့ကိုကျော်ကွန်အတွက်တစ်ထဲလောက်သွားဝင်မလို့ဟာပစိုးသွားဝင်မေးဆိုအတိုင်းလေးမပါပါလားတို့ကြောင့်ဝယ်ပြီးမှကျော်ကွန်နဲ့မတော်ရင်ဒုက္ခရောက်နေဦးမယ်နော်ဟုအတေးပေါင်းနဲ့ပြောလေသည်ဟေးဟုတ်ပါရဲ့ကြည်စမ်းကိုပတေးပြောမှပဲတတိယတော့တယ်ဆိုပြီးအိမ်ကိုအမြန်ပြန်ပြေးသည်ကိုကျော်ကွင်းဤမဆိုးဟောင်းတထေကိုယူပြီးတမဆိုင်သို့သွားသည်ဟိုရောက်တော့သူကြိုက်သည့်အစင်တွေကမဆိုးတထေကိုပြခိုင်းပြီးကျော်ကွင်းမဆိုးဟောင်းနဲ့ဖြန့်ပြီးတိုင်ကြည့်သည်တမဆိုင်မှအယုံစည်းမကလှထုံလောပုံကိုကြည့်၍သူတို့ကိုမယုံသင်္ကာရှိလို့ဒီလိုလောက်တာပဲဟုထင်သွားလေသည်ထို့ကြောင့်ယူချင်ယူမယူရှင်နေစက်ယုံကလာတဲ့ကဒီတိုင်းပဲဟုခက်ဆက်ဆက်ပြောလိုက်သည်လှထုံကလည်းအကြောမခံရှင်တို့ကဝယ်သူဟောက်ဖို့ပဲတည်တယ်ဝယ်ပြီးမှမတော်လို့လေးရရင်ရှင်တို့ကလေးပေးမလို့လားဟုတ်ခက်ဆော်ဆော်ပြောလိုက်သည်အယောင်စီးမသည်လဲလှထုံဤစကားကိုနားမလည်ပဲကြောင်တက်တက်ဖြစ်သွားရ၏ထိုအကြောင်းကိုကိုကျော်ကွန်အားလှထုံကပြန်ပြောတော့ကလှထုံရဲ့မင်းမလေးခက်တာပဲပစိုးဆိုတာအတိုင်းမှမလို့ပဲအလုံးအတူတူကြီးပဲဟအိုးဟုတ်လားတိတ်မှမတိပဲအေးနောက်ကိုမှတ်ထားလှထုံသည်တကယ်ကိုမှတ်ထားသည်ထိုမှတ်တညာကိုနောက်တစ်ခါကြတော့ကောင်းကောင်းကြီးအသုံးချသည်ကိုကျော်ကွန့်အတွက်ရှက်အင်ကြီးတစ်ထည်ချုပ်ရန်အချုပ်ဆိုင်သို့သွားသည်ဆိုင်ရှင်ကိုမင်းညွန့်အားအင်ကြီးစားကိုပေးလိုက်ပြီးကဲကိုမင်းညွန့်အဲ့မှာကိုကျော်ကွန့်အတွက်ရှက်အင်ကြီးတစ်ထည်ပုံကောင်းကောင်းလေးချုပ်ပေးစမ်းပါလက်တို့လားလက်ရှည်လားလက်ရှည်ပေါ့အေးနေစမ်းပါအုပ်ချုပ်တာကတော့ဟုတ်ပါပြီအင်ကြီးတိုင်းမပါဘူးလားအိုးအင်ကြီးတိုင်းတွေပါတယ်မလိုပါဘူးကိုကျော်ကွန့်ကိုရှင်သိတာပဲကြိရှုပ်လိုက်ပေါ့ဟာဘယ်ဖြစ်မလဲအတိုင်းမပါဘဲရှုပ်လို့မှမရတာဘာလို့မဖြစ်ရမှာလဲကိုကျော်ကွန့်ကိုရှင်ကောင်းကောင်းသိနေတာပဲသိပါတယ်ဒါပေမဲ့အတိုင်းမှမပါပဲလာပြန်ပြီအတိုင်းရှင်မရှုပ်သက်ရင်မရှုပ်သက်ဘူးပြောစမ်းပါဒါနဲ့မြောင်ကိုကျော်ကွန့်ကိုခင်မလာရှိရဲ့နဲ့ဘာရဲ့နဲ့ဟာအဲ့ဒါဘာဆိုင်လို့လဲဗျ
ဆိုင်နာပေါ့ကိုသူငယ်ချင်းတယောက်လုံးရဲ့အင်ဂျီတောင်အလွတ်မချုပ်တတ်ဘူးလားခက်တော်တာပဲကိုမင်းညွန့်ခေါင်းကုတ်သည်လှထုံကတော်ပါပြီရှင်ဒီလောက်ညံ့တဲ့ဆိုင်မှာမချုပ်တော့ပါဘူးကိုကြိုကုန်းကိုမြို့တွေပဲသွားလျှောက်ခိုင်းတော့မယ်ပိတ်စကိုယူပြီးပြန်ပြီးပြုတ်သည်ဟာနေပါဦးလေကိုမင်းညွန့်သည်လှထုံအကြောင်းကိုသိသည်အင်ဂျီချုပ်လျင်ကိုတိုင်းလျင်အတိုင်းမတိုင်းလျင်အင်ဂျီတစ်ထည်အတိုင
ดิโลบามาลาถองเยโกโจโกเยเอ็นจีโอจนโชกแต่บาเดดาใบแม้พัวลีโพดินลีขะเหมียวโดอะอะคูเอ็งเปียงซอบีมะล่ะเอ็งอะติมาซอโดอะเย็นโชกโลไม่ย่าดอบูลีอะล่ะจองบาโกโจโกงโกดาจนโชสีหล่นไลบาเอ็นจีปองอะเตแทบเปียงย่าอองโลหุลาถองเจนแนอองมะซีมะไซนด้วยชอบเปียวอะดิโทคาจามาลาถองกะอึดิโลโดลีหอดตาเบโกเมญญะดิมะเยมิอองมะเนตะดิถาเนย่าดิ နောက်တနေ့ကိုကျော်ကွန်းအင်ဂျီလာတိုင်တော့မှကိုမင်းညွန့်ကလှထုံအကြောင်းကိုဒီမိုးရွေပြောပြရာကိုကျော်ကွန်းကအေးဗျာကျွန်တော်မိမထုံပုံကတော့မပြောချင်တော့ပါဘူးဒါပေမဲ့ပြောအောင်မယ်တခါတော့ကသူ့မှတ်ပုံတင်ပြောက်သွားလို့အသိပြန်လောက်ဖို့ဓာတ်ပုံထားရိုက်เสียရှိရနဲ့ကျွန်တော်ကပြောတော့သူကကျမအိမ်မှာလောက်เสียရှိသေးတယ်မအားသေးဘူးရှင်းပြထွက်ရင်လမ်းကြုံရင်ဝင်ရိုက်ခဲ့ပါတဲ့ကဲလီသူ့တဲ့ပုံကို
ตัวเจ้าก็ไม่ยอมเบื่อตัวเลยก็จะกวนดีพนักเดียร์ Pizan Basovi, Dolosh and Lolly me, Toja Panahon de Pago, you sire bomacha, another mingo bob and swabby, a dying you wait. Gay, what is I go you doa? Dola Panello Bio, Bido di boma, the dishes are shanji. The dying day, what did Pide Hago you get? Who's an editor, my lady? Latong day. Do a day, Mumuro Panasangu doadi. Ho, my lato mala, Panello Chanola, Mumuga midi. How dare go joko at Dolly? Go joko at the so dola sine jabe, so we panet a sea like chabby. Glad on the panet a sea tega. The pay you be go joko be like the panet a dine sire boma, the dishes are shaggy the. The kuma and jamma pit, a jama, go joko be like the ya. Nyabe pibby, do you jiddy panamia arlo, be bed with jeep do jumping? Mumugale, the shower do the owners a gabion a yard the pit, do lonely bongo, mammy. Latonle, Panet a dine Makai Busu be twelve lakhedi, Mumuga alone yane di jama. A obi jangedi Panet regale, the Kuma and Makai Buhu Latonga biodo a car, doing mad the cuckoo, Madame de Lola be pitchang, Jogon di lightly. Toja, twiddle to do mimini dobe. Eh, Navadangabe, doorway like me. Who, Jogwendi, Zebe do twelve lakhedi. Yakwe tina a yardway, now my coat and jan the pin, let ye lightly. Latong cut the door shall an eddy. Babylule go joganga see me the Latonga the yodo minatapi. She ain't got jamajaro, tongue the lay other lay pure. She yo batu the lay. Ha, na balulule. Dimale, madrula. She panet doorway may so be. Hanne banet twaddle like that. Panet dime me jank him howla. So be so so got jogging panet bones and sweat out those ayago, lambe lady. โจกวนดีเลยท้องซันอันตายโลกาจีมาเลยลุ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 ตากะไล่ชินุราเบลาถองเยหุญีไล่ยะเปียนดิเอียวดีเมจีกะโดซีเมเลยะเปนหุวุฑุเสียะโดเยเลชีดิอันตายลาถองดีเลยท้องเมเลยะเปนท้องดิตุยะด้วยท้องโตตูโกวะมะซองยะหุโดอุบะเดมะชียะกะตะเนตะไนลาถองด้วยปะไดตันเทคะเลดิลาถองดิ โกโจกวนอ่ะวันบันวันบันตะตาပြောเลยดิโกโจกวนก็ไม่ยอมดิห้องมาเลยลุกป่ากว่าเมื่อบดุว่าပြောตะเลจม่าชิ่งโกပြောเหยไม่ยอมมาซุโลโดเอจွေเนี่ยတောင်ပြကြည့်ပြီးပြီးโดเอจွေดิအဲ့ဝမ်းဆွေလက်တီကြည့်ဖြစ်ดิအင်းဒါဆိုရင်တော့ဟောက်နိုင်တယ်ဆေးရုံသွားပြကြည့်မယ်โกโจกวนก็ပြောရာအိုးဆေးရုံမသွားပါဘူးโดเอจွေเนี่ยပဲမွေးမယ်လေ
ဘယ်ဖြစ်မလဲလှထုံညဆေးရုံကမှစိတ်ချရတာတို့အေးကြွေကအရင်ကြောင်းဆိုဘာမှမတတ်နိုင်ဘူးရှင်ကတော်တော်ကျေးဇူးကန်းနေနော်ရှင်ရောကျမရောတို့အေးကြွေပဲမွေးပေးခဲ့ရလို့လူဖြစ်လာကြတာမဟုတ်လားဒါတော့ဟုတ်ပါတယ်ကွာဒါပေမဲ့ဟိုတုန်းကဆေးရုံတို့ဘာတို့တိတ်မသိလို့ပေါ့အခုချိန်ဆိုဆေးရုံမှာပဲမွေးကြတာကဲပါမွေးဖို့ကလိုပါသေးတယ်ရှင်ကအရင်ကြည့်ရတယ်ရှောက်ပြောနေတယ်တကယ်အရေးကြီးတာတ
လေးဆိုသည်အဲ့လေဘာဖြစ်လဲရှင်ရုပ်ရှင်တွေတွင်မှမကြည့်ဘူးလားအခုလိုခလေးရပြီဆိုရင်ဝန်တာလို့ထခုံတာလေရှင်ကအခုလိုအဲ့ဒီအစ်ဆက်နဲ့ဒုက္ခပါပဲကိုကရုပ်ရှင်ဟာတို့တော့လှထုံကမကြင်နဲ့ကျော်ကွင်းကငါဝန်တာပဲမဲ့ထခုံလို့မဖြစ်ဘူးလေငါတို့ကအိမ်ခလေးပြိုကျတော့ရင်ဒုက္ခကိုဝင်လင်းငါလားလောက်အရာတွင်ခလေးကလှောက်လာသည်ခလေးကလှောက်တယ်ကိုကျော်ကွင်းရဲ့ကိုကျော်ကွင်းကလှထုံကိုစရှင်လာသဖြင့်အဲ့ဒါခလေးမျက်စိကြောင်ပြီးအိမ်မပြောတာတရှင်းဆိုပြီးတိုက်လိုက်ဟုတ်လားခလေးကကြားပါမလားကြားတာပေါ့ဟာထိုခါမှစ၍လှထုံသည်ခလေးလှောက်သည့်အခါတိုင်းသူ့ဘက်ကလေးကိုပွင့်ရတရှင်းတီးအီးလုံးနေတတ်သည်တခါတလေကြတော့ကိုကျော်ကွင်းကခလေးကိုတိတ်လှောက်တာပဲမျက်စိကြောင်လေးပြန်ပြီးထင်တယ်ကျမလေးအိတ်ရှင်ပြီအဲ့ဒါရှင်မင်းတရှင်းဆိုတိုက်ပေါ့နော်ကိုကျော်ကွင်းမငင်းနိုင်သူစကားနဲ့သူမို့တရှင်းကြီးပြရတော့သည်ပဝါပါကိုကြက်သားထုတ်တော့စွန့်တတ်တယ်တရွာသားကိုရီစားလောက်တော့လွှမ်းရတယ်ဆိုတဲ့စကားရဲ့လှထုံသည်ပြုံပြုံကလေးအိပ်ပြုတ်သွားရှာ၏လှထုံတော့ယောက်ျားကလေးမွေးသည်ခလေးကဖြူဖြူခွေးခွေးချစ်เสียထွားလေးထွားသည်ကျော်ကွက်ကဆေးရုံမှမွေးစီမိဟုစီစဉ်ထားခဲ့တော်လဲလှထုံပိုင်နာသည့်အချိန်ကညနေနိုင်သူတို့အရန်၌ကောင်းငါဖို့မလွဲထို့ကြောင့်ဆေးရုံကိုမသွားဖြစ်တော့ပဲဒိုအေးကျွေကိုပင်ပြေးခိုရသည်ဒိုအေးကျွေလောက်ပုံကင်ပုံမှတသက်ရရရှိသည်တန့်ရှင်းသည်လက်ကိုတဒေါင်ဆက်လောက်မှဆ၍ဆက်ပြားနှင့်နှစ်ခါသုံးခါပွတ်တိုက်စေကြို့သည်ကိုကျော်ကွင့်ကြောက်ဘူးသလိုလက်သေးရှိကြီးနှင့်ထိုးခွေတာတို့နှီးပြားနှင့်ဖြတ်တာတို့မလောက်ခလေးကိုလေနှွေးမထက်ဆေးရုံမှလိုခရမ်းရောင်ဆေးထက်ပြီးသည်နောက်မှသိရတာကဒိုအေးကျွေသည်မြို့နေရဖွင့်တော့အရိုက်ဝမ်းဆွေးရက်တို့တင်တန်းတက်ထားတာတဲ့ခလေးကိုချိုချိုမွတ်မွတ်မွေးနိုင်သည်ကျော်ကွင်းကအေးကျွေကိုဘလောက်ပေးရမှမသိနောက်တော့ဘလောက်ပေးရမလဲဟုဖွင့်ပေးလိုက်သည်ဒိုအေးကျွေကကို့တူကို့သားကို့သမီးလိုဖြစ်နေတာပဲကွဘေ၍ဘေမြမပြောလိုပါဘူးဖြစ်နိုင်ရင်တော့ထမိန်အဟောင်းလေးတစ်ထည်လောက်သာပေးပါခလေးတယောက်မွေးပေးရသည့်အဖို့အခါကထမိန်အဟောင်းတစ်ထည်ဆိုပါလားမဟုတ်တာပဲအတော်ရဲ့ကဲဒီလိုလောက်အတော်ပါတာအတော်ပဲထပိန်ဝေဝဲဆိုပြီးငွေငှားစီပေးလိုက်သည်လှထုံသည်ပင်ပန်းသွားသဖြင့်ခဏမေးနေသည်ပြီးတော့မှကိုကျော်ကွန်ကိုခေါ်သည်ကိုကျော်ကွန်ရင်သားလေးကချောရလားတိတ်ချောတာပဲမင်းနဲ့တူတာကွာလှထုံသဘောကျသွားသည်နာမည်ဘယ်လိုပေးမလဲဟမ်အိုးနာမည်စဉ်းစားဖို့အချိန်များကြီးကြာမှသေးတယ်မင်းလည်းစိတ်ပင်ပန်းနေပြီအဲ့လိုက်အောင်နော်နာမည်မပေးရသင့်ရင်အဲ့လိုပြောမှာမဟုတ်ဘူးကဲဒါဆိုလေမင်းပြောမင်းဘယ်လိုစဉ်းစားထားလဲတားလေးကဘာနဲ့တားလဲအခုတနင်္လာလေးမနဲ့လေတနင်္လာတားပေါ့ဒါဆိုရင်လဲဘာလဲကာလတာဖလားဟာဘေကလားကာခဂဂငါလာတော့စဉ်းစား၍ဟုတ်ပြီရှင်းနာမေရောကျမနာမေပါပါအောင်ကြိုထုံလို့မှဲ့မယ်ကြိုကွဲ့စိတ်တက်ကြသွားသည်ထုံစုံသောစကားလုံးကိုသူမကြိုက်မကြိုက်ဘူးလို့ပြောလို့မဖြစ်လှထုံစိတ်ဆိုးလိမ့်မည်ထို့ကြောင့်ဒီလိုရှိရင်လှထုံရဲ့တားလေးကစနေနေ့နဲ့မတည့်ဘူးဒါကြောင့်ထုံဆိုတာပါလို့မရဘူးကြော်လှဆိုရင်ကအင်းကောင်းတယ်သူမျိုးတွေထဲကြော်ပြီးလှတယ်ဆိုတဲ့အတိတ်ပဲပေါ့နော်ကိုကြော်ကွန့်သည်ကွန့်ထုံမမေ့တာကံကောင်းသည်ဟုစိတ်ထရားမှတ်လိုက်သည်လှထုံကဆက်ပြောသည်ကျမသမီးကလေးမွေးရင်တိရိထုံလို့နာမည်ပေးခြင်းနဲ့စိတ်ကူထားတာပြောတာလှထုံသည်သူ့သားကလေးကိုအလွန်ကယူဆိုင်သည်ညအိမ်နေတော့ကလေးကအိမ်ခနဲ့တစ်ချက်လှောက်လိုက်သည်နဲ့သူနိုးပြီးသားဖြစ်သည်တပြိုင်တည်းထင်းမှာပဲလက်ကလေးသေးဆိုသလားစမ်းပြီးသားဖြစ်သည်မွေးခါစားကလေးမို့အသားမကျသေး၍တစုံတစ်ခုအပြောင်းလေးဖြစ်တိုင်းငိုတတ်သည်ထိုအခါမျိုးတွင်လှထုံသည်ခြေမကင်မိလက်မကင်မိဖြစ်တတ်သည်ပါဇက်ကလေးလေထိုးသလားမသိဘူးပြောဆိုင်ကြိုက်တာပဲဖြစ်ရမယ်ချက်ကိုကြိုက်တာလားပဲ
เอ๊ะตายตายเฮ้ยเดี๋ยวเรื่องมีโซดาดิแต่ช่างป้าแบบก็อยู่ใส่ใส่แต่คู่เราดูไม่ได้ไหนเชื่อตัวโน้มมาทว่าเจมเป็ดพี่ดิมวยขาซาดีเนี่ยมาโดนเนเน่ทว่าไหลดีดิน่าล้มว่าเยอะตัวดิขลิยาโน้สาดิขาดได้ล่าถงเลยงูยาดิโน้ทว่าลุทว่าเนี่ยตายจีอาดิขลิยาอังงามยาโซจีบีโน้ไม่ยาตะเพียงอูบีงูเลยดิล่าถงเลยงูดิ